ဒီပန်တီလေဆေးဘယ်လောက်စီလဲကျွန်တော်မသိဘူးအခုတော့ကျွန်တော်စားလိုက်အလုံးတော့ကြီးပဲဗျာတကယ်ကြီးတာအလုံးကတော့တကယ် size ကြီးကျွန်တော်တချမ်းစားလိုက်လို့ဟာဖြစ်သွားတာပြန်ပေါင်းလို့မရတော့ဘူးမှကျွန်တော်လူဘဝလိုပဲချင်းမဲ့တာပြေသွားပြီဆိုတော့ तू ကဘလို့မလာပါနိုင်ပဲဘလို့ပဲတီဆောက်ထဲလိုက်တာလည်းမပြည့်စုံတော့လေချင်းမဲ့တာအဓိကခုတော့ကျွန်တော်လေပန်တီအလုံးကြီးစားနေပါတယ်ဘယ်တန်းကျွန်တော်တောသားလို့စားဒီတိုင်းကြိုက်စားတောသားလို့စားအဲ့လိုမှချုံမင်းမြို့သားလို့စားမချိုးဘူးဗျလို့ကြိုက်အောင်တိတ်တော့မချိုးဒါမဲ့စေကြီးဘာဖြစ်လို့လဲဆိုတော့သူ့နာမည်ကပန်တီဖြစ်တယ်လို့အပန်ပန်တီစေကြီး